ချင်းပြည်နယ်တောင်ပိုင်းမတူဘီမြို့ခြေဆိုင်အာနာတိန်ဆုပ်စုရဲ့ချင်းမြန်တရင်ခမရ334ကိုချင်းညီနောက်တပ်ဖွဲ့ဝင်တွေကဇွန်18ရက်မှာအပိဓာတ်သိမ်းပိုက်နေခဲ့ပြီးနောက်လက်ရှိမှာမြို့သိမ်းနိုင်ဖို့ဆစ်လက်ထိုးဆက်ဆင်တိုက်ခိုက်နေတယ်လို့ဒေသခံစစ်ရေးသတင်းရင်းမြစ်တွေက MFP ကိုပြောပါတယ်ချင်းပြည်နယ်ရဲ့မြောက်ပိုင်းနဲ့တောင်ပိုင်းကုန်တွယ်ရေးမှာအချက်ချလမ်းဆောင်မြို့တစ်မြို့ဖြစ်တဲ့မတူဘီမြို့ကိုသိမ်းပိုက်နိုင်ဖို့ချင်းညီနောက်ဆက်ဆင်ရေး Operation CB ဖြစ်ချင်းညီနောင်တပ်ဖွဲ့ဝင်နေအရခတ်တပ်တော် AA ရော့အာမီစတဲ့မဟာမိတ်တွေနဲ့ပူးပေါင်းပြီးဇွန်9ရက်ကစတင်ကထိုးစစ်ဆင်တိုက်ခတ်ခဲ့တာလို့ချင်းညီနောင်တပ်ဖွဲ့ဝင်တွေကထုတ်ပြန်ထားပါတယ်ချင်းပြည်တောင်ပိုင်းစစ်ဗျူဟာအခြေချတရင်လဲဖြစ်တဲ့ခမရ334ကိုဇွန်18ရက်ကအပိဓာတ်တင်ပိုက်နိုင်နေပြီးနောက်လက်ရှိမှာမတူဘီမြို့ကိုအလုံးစုံတင်ပိုက်နိုင်ဖို့စစ်လက်ထိုးစစ်ဆင်တိုက်ခိုက်နေတယ်လို့ချင်းညီနောင်ပြန်ကြားရေးတာဝန်ကဥတ္တမီက MFP ကိုပြောပါတယ်တို့ဒီမတူပီကိုကျွန်တော်တို့မနေ့ညခုတနေ့ညကကျွန်တော်တို့အာတင်ပိုက်ရရှိခဲ့ပြီးဖြစ်တယ်ကျွန်တော်လည်းထင်မှရှိတယ်မတူပီမှာအာဗျူဟာကုန်းဗျူဟာရှိတယ်နောက်ပြီးတော့ဒီ300လေးရ140ရှိပါတယ်ဆိုတော့ဒီကျွန်တော်တရားလေး300လေးကိုကျွန်တော်တို့ခုချင်းငင်အောင်လည်းထင်မှရောက်ပြီးကျွန်တော်လည်းကျွန်တော်တို့ဖော်ပြထားတဲ့အတိုင်းပဲအာလည်းလည်းကြီးဒီ ordering ကြီးဒီဟာကျွန်တော်ရရှိတယ်ဒီသူတို့တရင်ထဲမှာရှိတဲ့သူတွေအကုန်လုံးတော့ကျွန်တော်တို့စတုံးပန်ဖန်ထားတဲ့သူတွေလည်းရှိတယ်လို့အဲတစ်ဖက်ကဒီတဲ့ပွဲမှာပဲအားလုံးကျွန်တော်တို့ကြာရှုံးတဲ့သူတွေလည်းရှိပါတယ်ဟုတ်လက်ရှိမတူဘီမြို့မှာစေုပ်စုနဲ့ချင်းညီနောင်မဟာမိတ်တွေတိုက်ပွဲပြင်းထန်နေပြီးစေုပ်စုကလေကြောင်းပစ်ကူနဲ့ခုခံကနေ့စဉ်ပုံကျဲနေတယ်လို့ဆိုပါတယ်မတူဘီမြို့ခမရ334ကိုတင်ပိုက်နိုင်တဲ့တိုက်ပွဲအတွင်းစေုပ်စုရဲ့ဟောင်းဝက်စာလက်နက်ကြီးအပါအဝင်လက်နက်ကြီးလက်နက်ငယ်အများပြားသိမ်းဆီးရရှိတယ်လို့စစ်တုံးမန်းတွေလည်းဖမ်းဆီးရမိပြီးအရေးအတွက်အတိအကျကိုတော့စစ်ဆက်အတည်ပြုနေစေလို့ချင်းညီနောင်ပြန်ကြားရေးတာဝန်ခံဦးတင်မီကပြောပါတယ်မတိုက်ခင်ကရေကနေလေချောင်းတော့ပြစ်ခတ်တယ်ပေါ့လေဆိုတော့ကျွန်တော်စတိုက်တဲ့နေ့ကနေစပြီးတော့လေချောင်းတော့နေတိုင်းလိုလိုရှိတယ်ခောက်တတော်လေးကိုအတင်းပိုက်တဲ့အချိန်မှာခောက်30လောက်လည်းပြစ်တဲ့နေ့တွေရှိပါတယ်ဆိုတော့လေချောင်းကတော့နေတိုင်းလိုရှိပါတယ်ဟုတ်ကျွန်တော်လောလောဆယ်ပြီးပြင်ချင်းဒီမှာမတူပြီးဖက်ကဖုန်းလိုင်းတွေလည်းပိတ်ထားတဲ့ခါကျတော့ကျွန်တော်တို့အသေးစိတ်ကကျွန်တော်ထုတ်ပြန်ထားတဲ့ဟာလောက်ပဲကျွန်တော်တို့လက်ရှိကျွန်တော်တရင်ရရှိတယ်ပေါ့လေဆိုတော့ကနေပိုင်းလာတရင်ပြန်ရရှိနေကျွန်တော်အသေးစိတ်နဲ့ပြန်ဖြစ်ပေးပါမယ်အဲ့ဒီတိုက်ပွဲအတွင်းချင်းညီနောင်ဖက်ကချင်းတော်လိုင်းရဲဘော်9ဦးကြဆုံးပြီးကြဆုံးသူတွေကစီတရက်မတူပြီးတတ်မှတဲ့တပ်ဖွဲ့ဝင်ရဲဘော်စလိုင်းပါတူရဲဘော်စလိုင်းရွှေလျံစလိုင်းပွေအောရဲဘော်စလိုင်းရောဘတ်ဆန်ရဲဘော်လျံထောင်းပွေတို့ဖြစ်တယ်လို့ဆိုပါတယ်စေုပ်စုကတိုက်လျင်နဲ့ဘုံကျဲနေလို့မတူပင်းနဲ့မင်တပ်မြို့နယ်ကဒေသခံပြည်သူတွေဇွန်၈ရက်ကစတင်ကမြို့ပေါ်မှာမနေရတော့ပဲဘေးလွယာထွက်ပြေးနေရပြီးတောတောင်တွေထဲခိုလုံနေရတယ်လို့ဒေသခံတွေကပြောပါတယ်ချင်းပြည်နယ်အတွင်းချင်းတော်လိုင်းတပ်တွေကကြည်ခါမြို့တွန်းဆန်မြို့ရီခေါ်တာမြို့ဝေဘူလာမြို့နာရင်းမြို့လိုင်လင်းပြည်မြို့တွေကိုတိုက်ခိုက်တိမ့်ပိုက်ထားပါတယ်ခင်ဗျာမိုးရွာရေကြီးမြေပြိုရာတွေကြောင့်မြေမြိုင်မိုင်းတွေဟာနေရာရွေရှားနေပါတယ်တိုက်ပွဲဧရိယာတွေမှာနေထိုင်သူတွေအနေနဲ့မိုင်းအတရေကိုအထူးသတိပြုပါတန်တရားပြက်ပွဲပစ္စည်းတွေကိုတိတိကျကျကင်တွေတာပြစ်ပောက်တာမဖြစ်ပါနဲ့